ပခိုးတိုင်းနောက်ချမ်းတိုက်ပွဲမှာအေအာညီနောင်စစ်ချောင်းမှာရဲဘော်တူကြာဆုံးခဲ့ပခိုးတိုင်းအနောက်ချမ်းအုတ်ဖုံမြို့နယ်မှာတိုက်ပွဲဝင်ရင်ကြာဆုံးခဲ့ရတဲ့ရဲဘော်တူကို2024ခုနှစ်ဖေဖော်ဝါရီလ15ရက်နေ့မနက်ကကောင်းမွန်စွာနေမြုပ်တကြိုခဲ့လို့ PKI ပြည်သူ့ကာကွယ်တပ်ဖွဲ့3631PPD ရဲ့တရင်တက်ခွဲနှင့်တက်ခွဲမူဘူချာဟင်းကပြောပါတယ်။ကြာဆုံးသူဟာ PKI ပြည်သူ့ကာကွယ်တပ်ဖွဲ့3631 PPD ရဲ့တရင်3631တက်ခွဲနှင့်အေယာညီနောင်စစ်ချောင်းကကိုပိုင်မန် P2 3631 390တက်စိတ်မူရဲဘော်တောင်တန်းဖြစ်ပြီးမိခင်တရင်ရှိတဲ့ပေါင်းတင်မြို့မှာတကြိုပြေးခဲ့တာဖြစ်ပါလေ။ရဲဘော်တောင်တန်းဟာ2024ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မနက်9နာရီကတရားဝရီခရိုင်တရင်383တက်ခွဲ9နဲ့ပေါင်းတင်ပြည်သူ့ကာကွယ်တပ်ဖွဲ့တို့အုတ်ဖို့မြို့နယ်မင်းလားဆယ်ရှင်းလင်းဆောင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုဝင်ရောက်တိုက်ခိုက်ချိန်မှာစစ်သားတို့ပြစ်ခတ်တဲ့တနက်ကြီးထိမှန်ကြဆုံသွားခဲ့ရတာပဲဖြစ်ပါလေ။တရင်ကရဲဘော်ကြဆုံခဲ့တာဖြစ်လို့တရင်ကရဲဘော်တွေအားလုံးမြင်စေချင်တာရဲ့ကြောင့်ခက်ခက်ခဲခဲပြန်တယ်လာပြီးတကြိုပြေးခဲ့တာပါလို့တရင်3631တက်ခွဲနှစ်တက်ခွဲမူဘူချာဟင်းကပြောပါလေ။ဖက်စစ်ဆေးရတဲ့ရှင်စိကိုတော်လာရင်ဘကိုးတိုင်းနောက်ချမ်းအုတ်ဖို့မြို့နယ်တိုက်ပွဲမှာဖက်ဒရယ်ဒီမိုကရေစီရေးတွက်မြင့်မြတ်စွာအသက်ပေးသွားခဲ့ရတဲ့အေယာညီနောင်စစ်ကြောင်းမှာတက်စိန်မူရှေဘော်တောင်တန်းအားကျွန်တော်တို့စပူဗီဒီယိုမြန်မာမှာလည်းအလေးအနီပြုမှတ်တမ်းတင်လာရပါတယ်။ရေဘော်ရဲ့စွန့်လွတ်နေတာကပေးဆက်မှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတော်လိုင်းရဲ့သမိုင်းကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ဤတာဝန်တွေကိုထားခဲ့ပါရဲဘော်ရဲ့မပြီးပြတ်သေးတဲ့တော်လိုင်းတောင်ရင်များကိုမိမိတို့အသက်ရှင်နေသည့်ကာလပတ်လုံးဆက်လက်ထမ်းဆောင်သွားပါမယ်လို့ခတိတစာပြုလိုက်ရပါတယ်။ရဲဘော်တောင်တန်းကောင်းရာသူကတိလာပါစေ。ဖက်ဒရယ်ဒီမိုကရေစီတိုက်ပွဲအတွင်းကြဆုံခဲ့ရသောရဲဘော်တောင်တန်းတွေတကားကြဆုံရဲဘော်များဟေးယူတက်ခွဲပါအပိပိုင်ဖုံးပယ်လိုက်ပါသည်တ
တက်ဆိုင်တော့ပါတည်းမင်းသွားလို့ရတော့ဘာနိုင်ကြီးမင်းသွားလို့ရတော့ဘာနိုင်ကြီးမင်းသွားလို့ရတော့ဘာနိုင်ကြီးဟုတ်ဒါဟဲ့တက်ပါနေတက်ပါမြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတဲ့ပြည်သူကာကွယ်ရေးဝန်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးရောပုံအောင်ရမည်